เราวินัยมะล่ะဆိုတာကိုလေอืมငါလောက်လောက်တော့ all star ပြီအောင်လောက်သွားတာဒီဒီအထက်တန်းအုပ်စုကဒီ rolling အုပ်စုကလေတကယ်တကယ်လက်လန့်တယ်ဆိုတော့နော်ကလေးတွေတော်ကြပါတယ်ကျွန်တော်လက်ဝမ်းသာပါတယ်အာတတ်နိုင်လဲကျွန်တော်ဒီဘက်မှာအာလမ်းကြောင်းတွေဖောက်ပေးနေပါတယ်ကလေးတွေအတွက်ကိုစူးစမ်းခဲ့ကြတယ်ပေါ့ဗျာနော်စူးစမ်းရရလက်တွေလည်းရကြမှာပေါ့အဲ့တော့အဓိကတော့ကျွန်တော်တို့ဘာသာစကားက9လအနေ8လလောက်အထိပြင်ဆင်ကြရတယ်ပေါ့နော်အာလာနေအဲဘာကြောင့်ပတ်စံကလည်းတခါကြလို့ရှိရင်တန်တန်းကြီးပြတာပါနေပါနှေးကွေးမှုတွေရှိတော့လေအဲ့တော့6လလောက်တော့ပုံမှန်သင်ပြတာသူက1 level ပဲပြတာ2လသင်ပြတာပေါ့အဲ့တော့နှစ်4 6 8နှစ်4 6 8 level 4 level ရှိတာ哦လေနော်4 level ရှိတော့လေအဲ့တော့နှစ်4 6 8မှာအဲ့မှာ6လပြီးွားလို့ရှိလို့ရှိရင်တော့ကျွန်တော်တို့က All Star လက်မှတ်ကိုကင်သွားတယ်ပေါ့ဗျာနော်ဒီနာပြူတွေကတော့ All Star Plus ဆိုပြီးတော့နည်းနည်းလေးထပ်ပြီးတော့ All Star Plus ခေါ်တာပေါ့နော်ဖင်တော့ Plus ပေါ့နော် All Star Plus ဆိုပြီးတော့ကျွန်တော်တို့တစ်လလောက်ထပ်ပြီးတော့လေ့လာပေးရတယ်။သူကတော့ဘာသာစကားလေးနည်းနည်းပို့လို့ကျင်တယ်ပေါ့ဗျာ။ဒီနာပြူကတော့လေ။ဒါမှမဟုတ်လေကျွန်တော်တို့တချို့နေရာတွေမှာညှိလို့ရမှာသီလား။ All Star နဲ့လည်းကြောင်းရှောင်းရှောက်ပလိုက်မှာသီလား။ပြီးတော့မှ Plus ကိုနောက်မှနောက်ပေါ့ဗျာ။နော်ဘာလို့ဆိုတော့ဟိုအဓိကကကြောင်းရှောက်လိုက်ဖို့ပဲလေဟုတ်တယ်ဟုတ်သူတင်တာတင်နေလို့ရတာပဲလေနော်အမ်ဒါတွေကညှိလို့ရတဲ့ကိစ္စတွေပါအဲ့တော့သူနာပြုတ်ရလဲပုံမှန်အတိုင်းပဲကျွန်တော်တို့ဒီခုကြောင်းနေရအမြဲခေါ်ပေးနေမှာဘာကြောင့်လဲဆိုတော့လိုနေတာဟုတ်နော်သူနာပြုတ်လိုနေတော့လေအမ်သူနာပြုတ်ရှိမယ်မက်ကနစ်ရှိမယ်ကျွန်တော်တို့နော်အာဒီခုhousekeeping နဲ့ property management ရှိတယ်ကြားထဲမှာတစ်ခုရှိတယ်ဒါရှိတယ်လို့ကြောင်းအုံးတော့တိတ်ပြီးတော့အာဘာရှိတာလဲ၄ခုရှိတာကျွန်တော်မှတ်မိသလားတော့အော် uni shop ဖောင်ဖြည့်ထားပါတယ်ဟုတ်ကဲ့ပါအဲ့တရားကိုသိရသလားအဲ့ Antioch Everman ဆိုတာလေဒါ Ivan Hole Ivan Hole or Ivan Hole မသိဘူးလားအဲ့ဒါကြောင်းသားနော်ကြောင်းသားတွေဒီလားနံပါတ်တွေပြောင်းတော့ကျွန်တော် line မဖမ်းမမီတော့ဘူးဒီလားဖမ်းလို့မမီတော့ catering နဲ့ catering တော့တွေ့တယ် catering catering မေးရသလား catering နဲ့ call ပေးနေရနော်အဲ့ဒါကပြောမယ်ဆိုရင်အဲ့ hospitality industry မှာလူလိုနေတာပေါ့အခုကြောင်းသားလေးတွေကိုကျွန်တော်တို့အခုအထက်တန်းနဲ့ voke နဲ့ချိန်ပြီးတော့ရောမယ်ဆိုတဲ့ကိစ္စမှာကျွန်တော်တို့ဒီ tourism industry ရှိတဲ့အပေါ်ပိုင်းမှာလေဒါပေမဲ့ကြောင်းသားလေးတွေအဲဒီကိုဝင်သွားကြမှာပေါ့ဆိုတော့ industry ရှိပြီးတော့ဟို service ပေးနိုင်တဲ့လူမရှိတာပေါ့နော် service ပေးနိုင်တဲ့လူမရှိဘူးဆိုတဲ့အခါကျတော့အခုကြောင်းသားလေးတွေတခါတည်းပြစာတင်ပေးရင်းနဲ့အာ industry တွေကိုထည့်သွားပေးတယ်ဆိုတဲ့ပုံစံမျိုးပေါ့ဘာဖြစ်လဲပြ service industry ပဲဟုတ်တယ်ဟုတ်service လေးပေးရင်းနဲ့ပတ်စံရမယ့်ကိစ္စပဲကျွန်တော်ပြောတာဟုတ်တော့စာလည်းတင်ပေးဦးမယ်ဟိုကိုပြင်းလည်းမပြင်းဘူးဟုတ်တယ်ဟုတ်tourist တွေလည်းစကားပြောအောင်မယ်လာစားလည်းရအောင်မယ်ဒီထက်ကောင်းတာဘာရှိသေးလဲဟုတ်ကျွန်တော်တို့ဆိုလို့ရှိရင်ပညာရေးဆိုလို့ရှိရင်ကျွန်တော်တို့တက်ခဲ့တော့ဆိုလို့ရှိရင်ကိုပတ်စံနဲ့ကိုစိုက်နေရတာလေနော်ပတ်စံအောင်မနှဲရှာပြီးတော့ tuition လာကပေးခဲ့ရတာလေအဲ့တော့အခုဒီမှာပြတော်တော်ကံကောင်းကြပါတယ်အဲ့တော့ဘာလိချင်းရလဲကျွန်တော်တို့အချိန်လေးချင်းရတယ်ဘာသာစကားအတော့ကိုကျွန်တော်တို့ပြင်ဆင်ပေးရတယ်เนาะပြီးရင်ကျွန်တော်တို့ရှောက်ကြရတယ်ပေါ့ဗျာเนาะအဲ့တော့ကိုယ့်ရဲ့အနာဂတ်တွေရဖို့တော့ကျွန်တော်စူးစမ်းကြရတယ်ပေါ့အဲ့တော့အားလုံးကိုစူးစမ်းပါတယ်เนาะအာကြည့်ရလို့ဒီနေ့များရတယ်ဗျာအဲ့တော့အဓိကတော့ကျွန်တော်တို့ပြောချင်တာဒီတက္ကသိုလ်ပေါ့เนาะတက္ကသိုလ်အခုat least we have around 2 weeks เนาะနှစ်ပတ်လောက်အချိန်ရတယ်ပေါ့နော်နှစ်ပတ်လောက်ချိန်ရတယ်ပေါ့အဲ့တော့ဘယ်အရွယ်တွေ join လို့ရတာလဲဆိုတော့ကျွန်တော်တို့အလဲရန်အောင်ဆို join လို့ရပါပြီနော်အလဲရန်အောင်အဆင့်ဆိုတာလေပြောမယ်ဆိုလို့ရှိရင်အင်္ဂလိပ်တော့ကောင်းဖို့လိုရပေါ့နော်အင်္ဂလိပ်ကော intermediate level လောက်ကျွန်တော်တို့မျှော်လင့်ပါတယ်ဘာကြောင့်လဲဆိုတော့ဆရာမအင်္ဂလိပ်လိုသင်တာဆိုတော့လေ finance ကိုအင်္ဂလိပ်လိုသင်ပေးတယ်ပေါ့ဗျာအဲ့တော့အဲ့ဒီကဖိုတိုဂရာဖာတလားကျွန်တော်ပြောတယ်အဲ့တော့14 range တွေ14 range တောင်ရောက်နေကြ12လောက်တည်းကပြင်လို့ရတယ်အဲ့တော့7နှစ်လောက်တည်းကပြင်ထားတယ်ဗျာ14လောက်ဆိုလို့ရှိရင်ကိုကဟိုဘာသာစကားလဲ2နှစ်လောက်လေ့လာထားပြီးဆိုတော့သိတယ်မလားသူများတက်ကို2နှစ်လောက်ကိုကတာနေတာလေဟုတ်တော့အဲ့တော့7နှစ်လောက်တည်းကကျွန်တော်ပြင်ဆင်လို့ရတယ်เนาะအဲ့တော့ပြင်ဆင်ကြပါဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဘာသာစကားဆိုတာဟိုခု5လားဆိုတော့လောထားတဲ့အုပ်စုအမ်
vocabulary la po ya de bya a ho na nit law ko ko shi ma po tha ya so lo shin tu mya de to ko ara advance phit ni da bae a lo ko le 14 law le phit ko ba da saka le ya ni bi no chang ni shao lo le ya ni bi chang mi ya de le kisa ma shi u bya hoh da ma la naw twin ni chan lo try lo ya de tat ga 15 bae shi de ya le no 14 15 16 chan lo pyo da a tat down win ja de a ywe de le 16 18 thi da win ja de a khu ga a lo ho 16 jaw twa bi so chan lo ga option ya po mya twa de vocational le win lo ya de အဲ့တော့ vocational နဲ့အထက်တန်းနဲ့အတူတူပဲကျွန်တော်တို့ဒီအောင်လက်မှတ်ကတက္ကသိုလ်ဝင်လို့ရတဲ့လက်မှတ်တွေဖြစ်တယ်အဲ့တော့ဘယ်ဟာဝင်လဲရေးကြည့်တာအလုပ်ရဖို့နဲ့ပညာရေးဆက်သွားဖို့ပဲရှိတာဟုတ်တော့အဲ့တော့ပညာရေးကကောင်းတဲ့နိုင်ငံဖြစ်တာမို့လို့ကျွန်တော်တို့ကအဓိကကသူရှိရလက်မှတ်ကိုင်လိုက်လဲဇလန်ပြီးတယ်ပေါ့နော်သူရှိရလက်မှတ်ကိုကိုင်လိုက်မယ်ဆိုလို့ရှင်ဒီပလိုမာပဲဖြစ်ဖြစ်အထက်တန်းအောင်လက်မှတ်ကလည်းဒီပလိုမာပဲဗျာအဲ့တော့အထက်တန်းအောင်လက်မှတ်ကကျွန်တော်တို့ပြောမယ်ဆိုမြန်မာပြည်ဆယ်တန်းလို့ပါပဲအကုန်လုံးအတူတူဖြေကြတာပါတနိုင်ငံလုံးဖြေကြတာเนาะအဲ example ကတကယ် strict อ่ะเนาะမြန်မာပြည် strict ဆိုတော့ ဟီးကြီးတယ်ဒီကdigital key နဲ့လာတာတယောက်နဲ့တယောက်ကိုအခုဆိုလို့ရှင်เนาะအဲ့တော့ computer နဲ့ဖြေကြတယ် hall ကြီးတွေထဲမှာသူတို့ကျင်းပပေးထားတယ်အကြောင်းနေရာစီစဉ်ပေးတာပါဗျာဒီထဲမှာဆောင်အထက်တန်းဖြေမယ်ဘယ်နှယောက်ရှိတယ်ပေါ့အဲ့ဒီနေ့မှာတော့ဘာသာဖြေမယ်ပေါ့เนาะသမင်ပူလေးနဲ့လာကြရသလားနော်အဲ့တော့ဘဝမှာတို့သမင်ပူလေးတည်ရဆိုတော့အဲဆယ်တန်းစာမှုပဲဖြစ်ရနေပဲရှိမှာဖင်းနေဘာလို့ဆိုတော့နေ့လဲစာကြွေးတာဟုတ်ကြောင်းတိုင်းပါလေသမင်ပူနဲ့တို့မစားဘူးသမင်ပူတို့တည်ရလူတွေမဟုတ်ဘူးဒါမှစာမှုပဲဖြစ်ရနေပါသမင်ပူလေးတည်လာကြဘာလဲဆိုစာမှုရလဲတကယ်ဆိုဆွဲတာဒီလားမနက်ကနေညနေတချို့ကကြာတချို့ဆိုနှစ်ပါးသာဖြစ်တယ်ဆိုတော့မရှိသေးတယ်တရက်ထဲကိုလေနော်ဒါမှမဟုတ်တို့အရန်ခတ်တဲ့ဘာသာဆိုမဖြစ်ဘူးဇလားတရက်ထဲကိုအဲစီစဉ်ပေးတဲ့ဟိုကလည်းအဲ့လိုမျိုးလုပ်ပေးတယ်အာဆိုလိုတဲ့ဘောကဗျာဟိုတရက်ထဲကိုမဖြစ်ပေးမဖြစ်စေချင်ဘူးပေါ့အရန်ပြန်မှန်သွားမှာဆိုလို့ကြောင်းသားကိုလေအဲ့တော့အာ very rigorous testing ပဲဇလားနော်အဲ့ဒါကြောင့်မို့လို့ကဘာနံပါတ်1ဖြစ်နေတာတို့ပညာရေးကလေအဲ့တော့အဲ့ဒီမှာတို့စားကြရလေ ever to ခေါ်တာပေါ့နော်အဲပေါမှုညက်လေးပါလေးသေလာကြတယ်ပေါ့ဗျာဘာလို့လဲဆိုတော့ तू ကစတိုက်သွားမှာအောင်စတိုက်ဖြေပလိုက်မှာအောင်အဲ့ပုံစံသိလားအဲ့တော့9နဲ့ဟာကိုကျွန်တော်တို့ဖြေသွားကြတယ်ပေါ့ဗျာเนาะ9နဲ့ဟာကိုကျွန်တော်တို့ရွေးသွားတယ်မြစ်တိုင်းလဲအာဆယ်တန်းစာမပွဲကကျင်းပပေးတယ်အာကိုကဖြေမယ်ဆိုလို့ရှိရင်လှမ်းပြောလို့ရတယ်ပေါ့ငါတင်ရဒီရောဒီနေ့မှာငါဖြေကျင်တော့ပေါ့ဗျာနောက်ဒီနောက်ပါတာတော့နောက်နှစ်မှာပါဖြေမယ်ပေါ့เนาะ the choice is yours เนาะအဲ့တော့ဖြေလို့ရတယ် easy အခုလဲကျောင်းသားလေးကြီးကျွန်တော်တို့လေ့ကျင့်နေကြပါပြီအဲ့တော့ uni အတွက်ကုန်ကြဈေးကကျွန်တော်တို့4000ကနေပြီးတော့8000 range ကြားထဲမှာရှိတယ်6000လောက်ကျွန်တော်တို့အဲ့ဒါကိုမှန်းကြတယ်เนาะအာတတောင်းကနည်းနည်းလေး in case ဂျာမာเนาะကျွန်တော်တို့ယူကြတာဘာလို့ဆိုတော့အရန်ကိုများသွားတာဟိုတတောင်းကတော့เนาะအဲ့တော့ဟိုတချို့လေတတောင်းနဲ့ယူပြီးလာတက်နေကြတဲ့သူတွေရှိတယ်เนาะအဲ့တော့ကိုယ့်ရဲ့ budget ပုံမမူတည်တယ်ပေါ့ဗျာเนาะတတောင်းနိုင်တယ်ဆိုလို့ဖြစ်နေတတောင်းပေါ့เนาะအဲ့တော့တတောင်းနဲ့လာတက်နေတဲ့လူလည်းရှိပါတယ်ကဲပါရမီကြအောင်မလို့ပန်းနာငါလာပါညီမရေညီမတင်းဆံလုံးဟဲ့ကျွန်တော်လေပေါ်ရနေလို့တင်လားဟိုမှာအနောက်မှာတော့ပြီကိုရေးသွားရလားမသိပန်းတာပန်းတာကျွန်တော်ဟဲ့အဲ့ဆိုယုံတွေးရဆိုကျွန်တော်ကနာကနာနောက်ကြတာသလားယုံတွေးပြီဆိုတော့အဲ့လိုလုပ်တော့ဆိုတော့ तू တိကြသလားအဲ့ဒါဆိုလို့ရှိရင်ယုံတွေးတယ်ပေါ့ကျွန်တော်ယုံတွေးသွားပြီပေါ့ဗျာသူ့အနေနဲ့ ready ဖြစ်ရတော့မယ်ပေါ့အင်းဒါပဲသူကယုံပန်းမယ်တော့ကသူ့လုံလေနော်အဲ့တော့ကျွန်တော်ကဒီလိုပေါ့အာမေဒိတ်အတန်လေးလုပ်ပေးလိုက်လို့ तू တိကြအဲ့ဒီအတန်ကိုတော့ကောင်းကောင်းမှတ်ထားရနောက်တစ်ခုယုံဆိုတဲ့စကားလုံး तू နားလဲတယ်ပူပူဆိုတဲ့စကားလုံးနားလဲအဲ့ယုံကိုပမာလုံးနဲ့ fan လို့ तू နားလဲအတက်ကိုပူပြီးပူပြီးလိုက်မယ်မှာတော့ကျန်တယ်လွတ်တာလွတ်ပေးလိုက်တော့ကဲအဲ့တော့အားလုံးပဲကျွန်တော်တို့ယူနီကရဲ့အထက်တန်းလို့ចောင်းလာက free လို့တည်ထားတာမဟုတ်ဘူးလားအဲ့ဒါကျွန်တော်တို့ရှုပ်နေကြတာပေါ့နော်ယူနီရဲ့ free လားမ free လားဆိုတာအထက်တန်းကနေကျွန်တော်တို့ကြိုးပြင်ဆင်နေဆိုလို့ရှိရင်တက္ကသိုလ်က free ဖြစ်သွားတယ်အထက်တန်းလည်း free ဖြစ်တယ်ပေါ့နော်အဲ့တော့အထက်တန်းလည်း free ဖြစ်မယ်ကျွန်တော်တို့တက္ကသိုလ်လည်း free ဖြစ်မယ်ဘာကြောင့်လဲဆိုတော့ तू ကဘာသာစကားကိုအထက်တန်းထဲကပြင်ဆင်သွားတယ်ရမယ်အောင်လက်မှတ်ကလည်း10တန်းအောင်လက်မှတ်ကဖင်လန်ထုတ်ပေးတဲ့10လက်မှတ်10တန်းအောင်လက်မှတ်ဖြစ်တယ်အဲ့တော့တက္ကသိုလ်ကိုကျွန်တော်တို့က free liner ကိုဝင်သွားလိုက်တာဖင်အနေနဲ့ကတ်ပြီးတော့
Now, to get a get, Takadoma, Fenlo, then as of 50 lava, then Saudi, English, Saudi, Gibe, no, this is called a Sian and Nilo Yare, so this is original English Lodo Yare. I do your resolution if you are Finbo, no, Finnish program, no, when you are a comet, light on it, so that both of you, no, Tabime, Tinjaga, better, Roma, Pia, the level, Tinjaga, Pia, so you know, Takato, downwinds in Lule, a Tatan and a Piensin. เซรันอาวเนบีตะกะโตตาวน์ဝင်မှာပေါ့ဖင်လိုင်းနဲ့လည်းကျွန်တော်လိုက်လို့မရဘူးကျွန်တော်တို့ဖင်အာဘလောက်ပဲကြိုးစားကြိုးစားเซรันပြီးွားတဲ့အချိန်မှာကျွန်တော်တို့တက္ကသိုလ်ဖင်လို့ဝင်ဖို့ဆိုတာအဲ့လောက်မှာကျွန်တော်တို့မကောင်းကျွန်တော်တို့ဖင်ဟာเนาะ native တွေနဲ့သွားရှင်လို့မရဘူးကျွန်တော်တို့အဲ့လိုဆိုတဲ့အခါကျတော့ကျွန်တော်အင်္ဂလိပ်လိုပဲဝင်လို့ရမယ်နောက်ပြီးဖင်စာတင်ဖို့လည်းကျွန်တော်တို့အချိန်သွားပေးလို့မရတော့ဘာကြောင့်လဲဆိုတော့အဲ့မှာပဲကျွန်တော်တို့ဖင်စာကိုကောင်းကောင်းလိုက်နိုင်ဖို့တည်စစ်စေနိုင်ဖို့ကျွန်တော်တို့ကနှစ်လောက်ကြိုးစားရမယ်ဆိုတော့ပုံစံမျိုးဖြစ်သွားတာဟုတ်တော့အဲ့တော့အဲ့ဒါလုပ်နေမှာစာကိုကျွန်တော်တို့အင်္ဂလိပ်လ
ုင်ငံတွေဖြစ်ပါတယ်။ဒါမှလူတွေသိမသိကြတာပေါ့နော်။အခုမှကျွန်တော်တို့အေးထားအွန်နေလို့ပြောတာ Finland ဆိုပြီးတော့ကျွန်တော်တို့တော်တော်များများသိကြတယ်ပေါ့။အဲဒီတော့ဒီမှာကျွန်တော်တို့တက္ကသိုလ်တန်းဝင်မယ်ဆိုလို့ရှိရင်သင်ကြားကပေးရတာဘာကြောင့်လဲဆိုတော့ကျွန်တော်တို့ English program တွေကိုဝင်ကြတာမဟုတ်လို့ English လို့သင်ကြားပေးတယ်။ English ကိုအသုံးပြုသွားမယ်နော်။အဲ့တော့ကိုကအခမဲ့လိုက်ချင်တယ်ဆိုလို့ရှိရင်တော့အခုကြောင်းသားလေးတွေဝင်နေကြတယ်ပေါ့ထက်တန်းအောင်လေနော်အဲ့ဒီကအဲ့ဒါကြိုတင်ပြင်ဆင်နေကြခြင်းဖြစ်ပါတယ်ထက်တန်းမှာဘာသာစကားကိုကျွန်တော်တို့လေ့လာနေသေးတယ်အာဆရာမကြီးကလည်းဆက်ပြီးသင်ပေးနေသေးတယ်ပြီးွားလို့ရှိရင်ကျွန်တော်တို့ကတက္ကသိုလ်ကို fan program နဲ့ဝင်သွားမှာပါနော်အဲ့တော့တကယ်လို့ဒီကြောင်းသားလေးတွေကထက်တန်းဝင်နေတဲ့ကြောင်းသားလေးတွေက fan program မဝင်ဘဲနဲ့ English program ဝင်မယ်ဆိုလို့ရှိရင်သူတို့ tuition fee ညှိပါလိမ့်မယ်ရှင်းပြီနော်So the answer is quite simple. So the English line ကိုဖန်လိုက်လို့ရှိရင် tuition fee နဲ့ညှိလိုက်မယ်။ကျွန်တော်တို့က fin line ကိုဖန်ကြမှာပါ။ fin line ဖန်တဲ့ဆိုပေမဲ့လည်းကျွန်တော်တို့ကprogram တွေမှာကကျွန်တော်တို့ညှိလို့ရတာကြီးရှိပါတယ်။နော်အဲ့တော့အရာအားလုံးကလည်းကျွန်တော်တို့ fin စာကြီးကိုလှန်နေကြတာမဟုတ်ပါဘူး။ကျွန်တော်တို့ research လုပ်ပြီးပါပြီဆိုစာကြည့်လိုက်သွားရဆိုလို့ရှိရင် English စာတဝက်လောက်ရှိတာနော်။အဲ့တော့ဒါပေမဲ့အော် say line လို့ပါတော့ခုဖမ်းကြတာလည်းပါတယ်ဒီဟိုထက်တန်းအောင်တက်ကြရဆိုတော့အလကားတက်နေတာတော့မဟုတ်ဘူးကျွန်တော်တို့เนาะဟိုပြောမယ်ဆိုလို့ရှင်တော့ဟိုအခမဲ့ line ကြီးပဲလိုက်ချင်တော့မဟုတ်ဘူးအာဆရာဝန် line တွေပါတယ်ဖမ်းချင်တာတွေလည်းပါတယ်ဘာလို့လဲဆိုတော့ထက်တန်းចောင်းကရတယ်ရလတ်နဲ့ကျွန်တော်တို့အာဆရာဝန် line ကိုဝင်သွားတာเนาะဆရာဝန် line ကိုကြိုဝင်လို့ရတယ်ပေါ့ဗျာเนาะအဲ့တော့ဆရာဝန်ဖြစ်ချင်တဲ့ပါဆိုရင်တော့ဖြစ်လို့ရတဲ့အုပ်စုတွေဒီအုပ်စုတွေရเนาะယူနီကအသက်ဘယ်လောက်ထိရလဲဆိုယူနီမှာကျွန်တော်တို့အသက်အကန့်အသတ်မရှိပါဘူးဒီနိုင်ငံမှာပင်စင်က65မှာယူတာပါနော်65ကျော်တာတော့မှကျွန်တော်တို့ပညာရေးကလိုက်လို့ရပါသေးတယ်နော်ဒီနိုင်ငံမှာ age is not the limit for education ဘာကြောင့်လဲဆိုတော့ကျွန်တော်ပညာရေးနဲ့တွားနေတဲ့နိုင်ငံကမ္ဘာမှာနံပါတ်1နဲ့ပညာရေးနဲ့နံပါတ်1ဖြစ်နေတဲ့နိုင်ငံပညာရေးစနစ်မှာလက်မှတ်ထောက်ပြီးနံပါတ်1ဖြစ်သွားတဲ့နိုင်ငံမို့လို့ပညာရေးကိုအကုန်ဖွင့်ပေးထားတယ်လူကြီးကျောင်းလည်းရှိသေးတယ်အထက်တန်းကမှလူအထက်တန်းကလူကြီးကျောင်းရှိရနော်ကျွန်တော်တို့အား10တန်းတော့မဖြစ်မိဘူးပေါ့ဗျာအခုမှ10တန်းထပ်ဖြစ်မယ်ဆိုပြီးတော့လုံတဲ့လူတွေရှိရတယ်လားအဲ့တော့အားနေចောင်းတက်နေကြတဲ့အုပ်စုအားနေ brain ကို update လုပ်နေကြတဲ့အုပ်စုတွေအချိန်ရရင်ပေါ့ဗျာနော်ကဲအားလုံးပဲအဲ့ဒါဆိုအယောက်60တောင်ယူရဒီနေ့တလားဒီချိန်နေတက်ပြရမှာအဲ့ဒါဆိုလို့ရှိရင်နော် info sharing ရောလေကဲအားလုံးကိုကျွန်တော်ကောင်းသောညနေဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ကောင်းသောညပေါ့ဗျာအခုဆိုဒါမှုရပေါ့ကြည်နေကြတာဖေကမသိလားဘယ်လိုလဲရှင်ကဲတဲ့ဘုံနဲ့လမ်းမရထားမှာကျွန်တော်တို့ page ကို share ပေးပါเนาะကျွန်တော်တို့တောင်းဆိုလိုပါတယ်အဓိကတော့လူငယ်လေးတွေအတွက်လမ်းပြပေးနေတာပါလူငယ်လေးတွေကိုဒီလမ်းကိုလည်းတွေ့စေချင်ပါတယ်ဘာကြောင့်လဲဆိုကျွန်တော်တို့လိုအပ်နေတဲ့အချိန်မလို့ရောက်လာခြင်းလည်းဖြစ်ပါတယ်အမလိုအောက်ဆိုရင်လည်းတက်ဖို့မလိုပါဘူးကျွန်တော်တို့လုပ်ကြရတဲ့ကောကဒီမှာလုပ်နေကြတဲ့လူတွေအဲ့တော့အဓိကကကျွန်တော်တို့လိုအပ်နေတဲ့အချိန်မလို့ရောက်ပေးလာတာပါလမ်းပေါက်ဖွင့်ပေးနေခြင်းဖြစ်ပါတယ်လူငယ်တွေအပေါက်မှာတက်နေဖို့ကျွန်တော်တို့ရောက်လာတာမဟုတ်ဘူးလမ်းပေါက်ဖွင့်ဖို့အတွက်ကျွန်တော်တို့ရောက်ပေးနေတာပါအဲ့တော့လိုအပ်လို့လည်းကျွန်တော်တို့ရောက်လာပေးခဲ့တာပါဟုတ်ပြီဒီလိုတော့လုပ်တင်ပြီဒီပုံစံတော့ဒီပုံစံဒီအချိန်မှာဒီလိုလိုအပ်နေပြီပေါ့ဗျာเนาะလိုအပ်နေတယ်မို့လို့ကျွန်တော်တို့ခု role ကိုယူသွားကြတာပါเนาะအဲ့ဒါလေးကိုကျွန်တော်ပြောခြင်းနဲ့အားလုံးကို